Kawa. Hobby general the thing as our no. General the do the like our general assembly navy. I don't know live data Mahopenavia general Nile Traganano, Yanni Tragan Aramu Biagenelia. How we know general so when my Aramu Biagene Kashili Memo. Aramu so in general Pema you look Bialo Yaron so general was I the cool general Lanu Beme. I was I my general Wallalu Yaramona. Hobby. Yama 123.com ပေါ့နော်အဲ့မှာဆိုရင်ကျွန်တော်တို့နေ့လည်ထွက်ကနေညနေထွက်ကနေဒါမှမဟုတ်ကျွန်တော်တို့အရင်တော့ရှိခဲ့ဘူး 2D history တွေ 3D ရောရှိတယ်ပေါ့နော်အကုန်ရှိတယ်ပေါ့ဟုတ်ပြီအဲ့မှာဆိုရင်ကျွန်တော်ကဒီမှာ 2D ကိုရွေးပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့သူကလည်းဓာတ်ရိုက်တော့ပြတယ်ဒါပေမဲ့သူ့ရဲ့ဓာတ်ရိုက်ကဏ္ဍကကျွန်တော်တို့ကယူလို့မရဘူးဗျာနော်ဒါကျွန်တော်စမ်းပြီးသားမလို့ပြောတာအဲ့ကြောင့်မို့ဒီကနေပြီးတော့ဓာတ်ရိုက်တော့ယူလို့မရဘူးဓာတ်ရိုက်ယူလို့အဆင်မပြေဘူးဗျာဒီ website ကနော်အဲ့တော့ကျွန်တော်တို့အဆင်ပြေတာတော့ရှိတယ်ဘာလို့ဆိုကျွန်တော်တို့မနက်ကဏ္ဍနဲ့ညနေကဏ္ဍကိုတော့ယူလို့အဆင်ပြေတယ်ပေါ့အဲ့တော့အဲ့ဒါလေးယူရင်လဲဆိုတော့ကျွန်တော်ဒီမှာဒါဒီသင်ခန်းစာမှာကျွန်တော်အဲ့ဒါလုပ်ပြမယ်ပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ဟိုဟာရောလုပ်ပြအောင်မယ်ကျွန်တော်ဒီသင်ခန်းစာကိုကျွန်တော်တို့သိပြီးတော့မှနောက်ထပ်ကျွန်တော်လုပ်ပြမယ်ဟာပေါ့နော်ဟိုတောင်းဆိုထားရလဲဟိုရှိတယ်ပေါ့နော်ကျွန်တော်တော်တော်များတယ်ဘယ်လိုတုံးဆိုတော့သူကနေ့လေကဏ္ဍပေါ့နော်နေ့လေကဏ္ဍထွက်တဲ့အချိန်မှာထွက်ပြီးရင်ကျွန်တော်တို့ရဲ့ live data ကိုဘယ်လိုရိုက်ရမှာလဲပေါ့နော်အဲ့ဒါမျိုးအတွက်လဲကျွန်တော်နောက်ထပ်အခါခွင့်သိရင်ကျွန်တော်ရှင်းပြပါအောင်မယ်နောက်ထပ်ဟိုအခန်းဆက်တွေနဲ့ကျွန်တော်ထပ်ပြီးတော့တင်ပေးအောင်မယ်ပေါ့နော်ကျွန်တော်ဟိုဟာဖြစ်ဖို့အတွက်ပဲကျွန်တော်အားမပေါ့နော်အားမတင်ပေးမယ်ပေါ့ဟုတ်ပြီအဲ့တော့ကျွန်တော်ယူလိုက်ပြီအဲ့တော့လောလောဆယ်ဒီကနေ့တော့ဒီနေ့ဒီဟာကိုပဲကျွန်တော်တို့လိုက်လုပ်ကြည့်အောင်ပေါ့နော်ဒီသင်ခန်းစာကိုရမှကျွန်တော်ဒီအဆင့်ပြီးမှနောက်တစ်ဆင့်တက်လို့ရမှာပါဒီအဆင့်ကိုကြောပြီးတော့လုပ်လို့မရဘူးဘာဖြစ်လို့လဲဆိုတော့ဒီကနေပြီးတော့ကျွန်တော် data ယူရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ခိုင်းလို့ပဲhttp website inspector မှာ sorry သွားမယ်ဟုတ်ပြီအဲ့တော့ကျွန်တော် link ထည့်လိုက်မယ်ပြန်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီနေရာမှာထောက်ကြည့်မယ်ဗျာဒီ live date ကဏ္ဍကြီးကိုထောက်ကြည့်မယ်နော်ဒီမှာဆိုရင်ကျွန်တော် live ကဏ္ဍရဲ့ question mark တွေပြနေရဗျာဟိုနောက်ပြီးတော့ဒီဟာနဲ့ယူမယ်ဆိုရင်ကျွန်တော်လုံးဝအဆင်မပြေဘူးကျွန်တော်ယူဘူးတဲ့အဲ့ဒါကြောင့်လုံးမနေနဲ့ကိုယ့်အကိုစမ်းကြည့်ရင်လည်းကြည့်ပေါ့ဗျာဒါတော့ပို့ပြီးတော့စိတ်ချတာပေါ့ဟုတ်ပြီအဲ့တော့ကျွန်တော်ဒီ blank နေရာလေးဗျာနော်သူ cut နှစ်ခုချားတယ်ကိုကျွန်တော်ထောက်ကြည့်လိုက်မယ်ဒီနေရာလောက်ဗျာကျွန်တော်ဒီနေရာလောက်ကိုထောက်ကြည့်လိုက်မယ်ဒါမှအကုန်မြင်ရမှာအဲ့တော့ဒီနေရာလောက်ကိုထောက်ကြည့်လိုက်ရင်ကျွန်တော်တို့ဒီမှာဆိုရင်သူကလည်းကျွန်တော်တို့ဒီ th တို့ဘာလို့ ਨੇ ပေါ့နော်table နဲ့ပြတာပဲအဲ့တော့အရင်တစ်ခါလုံးကလိုပဲလုပ်လို့ရတယ်ပေါ့ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့ဒီမှာ th ရှိရဆိုတော့ကျွန်တော် table ဆိုတာရှိလိမ့်မယ်ဗျအော်ဒီမှာ table နော်ဒီ table ဆိုတဲ့ဟာရှိတယ်ကျွန်တော် class ရှိတာဖြစ်တဲ့အတွက်ကျွန်တော်လွယ်လွယ်ကူပဲသုံးလိုက်လို့ရတယ် class ရှိတဲ့အတွက်အဲ့တော့ဒီ class name ကိုကျွန်တော်ခဏ copy ယူထားလိုက်မယ်ဟုတ်ပြီဒီမှာဆိုရင် date တိုင်းနန်းပါနော် date တွေရော time တွေရောနာမည်တွေရောကြည့်လို့ရတယ်အဲ့တော့သူ့အောက်မှာကျွန်တော်ဒါကဟိုပဲရှိသေးတာနော်ဟိုဒီ hat ပဲရှိသေးတာအဲ့တော့သူ့အောက်ကိုဆက်ဆင်းလိုက်မယ်ကျွန်တော်ဒီမှာဆိုရင်တော့လိုချင်တဲ့ data လေးတွေရပြီပေါ့နော်ဒီမှာဆိုရင်နာရီဒီမှာကြတော့ကျွန်တော်တို့ဒါညနေခဏပေါ့နော်ညနေခဏမှာထွက်သေးတော့ကြတော့ဓာတ်နှစ်ခုနဲ့ပြထားတယ်ပေါ့နော်အဲ့တော့ညနေခဏမထွက်သေးဘူးနောက်ပြီးတော့ဒီမှာလဲဟို set value တွေလည်းဓာတ်တွေနဲ့ပြထားတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်အောက်ကိုဆက်ဆင်းလိုက်မယ်ဆက်ဆင်းမယ်ဆိုရင်ကျွန်တော်ဒီမှာဆိုရင်တော့ဒီမှာဆိုရင်နာရီသိရပြီပေါ့နော်နေ့လယ်12နာရီဒီမှာကြတော့2ဒီကဏ္ဍနော်3ည4ဆိုတဲ့ကဏ္ဍဒီမှာ set ဒီမှာ value ပေါ့ဒါဆိုရင်ကျွန်တော်ဒီ table ဆိုတဲ့ဟာတွေကနေမှအရင်ဆုံး table ဆိုတဲ့ဟာကိုအရင်ဆုံးခေါ်လိုက်မယ်ပေါ့နော်အဲ့တော့ကျတော့ကျွန်တော်တို့ app ထဲကိုတွားလိုက်မယ်အဲ့တော့ကျွန်တော် set value ပေါ့နော် set value တွေမှာကတော့ကျွန်တော်နောက်ထပ်ဟိုဟာတော့လိုလိုက်မယ်ပေါ့နော်ကျွန်တော်နောက်ထပ်အကျန်းအနေနဲ့ကျွန်တော်တိစောက်လိုက်မယ်ဗျာset value 2D ပေါ့နော်ကျွန်တော်အကျန်းအနေနဲ့တိစောက်လိုက်မယ်အဲ့တော့ဒီကောင်ကကျွန်တော် set ဖြစ်မယ်ကျွန်တော် UI ကလည်းကျွန်တော်စောက်ပြရတဲ့အကြောင်းရင်းကကျွန်တော်ရဲ့ဟိုကြည့်နေတဲ့
ကျွန်တော်ရဲ့တငယ်ချင်းတွေတဲမှာလဲ UI မစောက်တတ်တဲ့သူရှိတယ်ပေါ့နော်ကျွန်တော်ဒီ ဟိုတခါတော့ကျွန်တော်တင်ခဲ့တဲ့movie UI ပေါ့နော် movie UI ဆိုရင်အဲ့ UI လေးကိုကျွန်တော်စောက်ပြပါဆိုပြီးတော့လာပြီးတော့တောင်းဆိုခဲ့တဲ့သူတွေရှိတယ်ပေါ့အဲ့ဒါကြောင့်မို့ကျွန်တော်ဒီမှာတော့တခါတည်းဘာမှမလုပ်သေးပဲနဲ့စောက်ပြလိုက်မယ်နော်ကျွန်တော်ဒီမှာဆိုရင် copy ကူးအောင်လို့ကျွန်တော်ဒီဘက်မှာထည့်ပေးလိုက်မယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ value value ဒီမှာတော့ကျွန်တော်တို့ 2D ကဏ္ဍเนาะအဲ့တော့ 2D မနက်ကဏ္ဍဆိုရင်မနက်ကဏ္ဍပေါ့เนาะကျွန်တော်ဒီမှာတော့ထည့်ပေးလိုက်ပါဦးဗျာကျွန်တော်ဒီဟာရဲ့အပေါ်လေးလောက်အပေါ်လောက်မှာเนาะအဲ့တော့နိုင်တိတ်စင်မပြေဘူးဗျသူတို့ကြားထဲထည့်လိုက်မယ်ဗျာအဲ့တော့ကျွန်တော်အစမပြေတော့ဒီကောင်အောက်ချလိုက်မယ်ရတယ်ဒါဆိုရင်ဒီကောင်နာကြီးပေါ့နော်ဒါကတော့ကိုယ့်အကိုဟိုအလဲကောင်ပို့တိုင်းပါရတော့ကိုယ့်အကိုလှုပ်လိုက်တော့ပေါ့အဲ့တော့12နာရီထွက်ကနန်းပေါ့နော်ဟုတ်ပြီ12နာရီထွက်ကနန်းဆိုပြီးတော့ရှိပြီနောက်ပြီးတော့ကျွန်တော်နောက်ထပ်ဟောပေါ့ညနေထွက်ကနန်းပေါ့နော်4နာရီခွဲထက်တယ်4နာရီခွဲထွက်ကနန်းပေါ့အဲ့တော့နောက်ထပ်set value 2တွေပဲเนาะဒီကောင်ကလည်းဟိုကျွန်တော်တို့ဒီ logic ပိုင်းကြည့်ပဲကိုသွားမယ်ဆိုရင်တော့နည်းနည်းတော့ပို့ပြီးတော့ဟိုဟာဖြစ်တော့မှာပေါ့เนาะ view ကတော့2တော့မှာပေါ့နည်းနည်းပို့ပြီးခီးရောက်မှာပေါ့ဒါပေမဲ့ဒီဟာတွေပါပြနေရတော့ကြာနည်းနည်းတော့ခီးမရောက်ဘူးပေါ့ဗျာအဲကြောင့်ဖြည်းဖြည်းချင်းတော့တင်ဖို့တော့ရတယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီကောင်တွေကိုသူ့နေရာလေးနဲ့သူရောက်တော့လို့ကျွန်တော် weight ပေါ့เนาะ weight တွေအကုန်လုံးကို1ပေးလိုက်မယ်ဒါဆိုရင်အစာပိုင်းမှာဒီကောင်အကျယ်ယူသွားပြီအဲ့တော့ဒီကောင်လည်း1ပေးလိုက်မယ်ဒါဆိုရင်2ယောက်မျှသွားတယ်နောက်ထပ်ပြီး1ပေးလိုက်တော့3ယောက်မျှပြီးနေရာယူတယ်ပေါ့နော် sorry ဒီဒါဆိုရင်ရပြီပေါ့နော်ဒီဟာက4နာရီခွဲ4နာရီ31မိနစ်ထင်တယ်ဗျဟုတ်ပြီအဲ့တော့ဒီကောင်းနေအလဲပို့ခြင်းရတယ်ဒီအနောက်မှာကျွန်တော်ဒီဟာကို center horizon နဲ့ထားလိုက်မယ်ဆိုရင်ဒါဆိုအလဲရောက်လာတယ်နော်ဟုတ်ပြီဒါဆိုရင်ရပြီတဲ့ကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့နောက်ထပ်ကျွန်တော် network record ပေါ့နော် record network တစ်ခုကိုထည့်ယူမယ်ဒီကောင်ကျတော့ဟို 2D ပေါ့နော် 2D ကိုပြမှာအဲ့တော့ကျတော့ 2D ကိုပြမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ on response မှာပေါ့နော် on response မှာအရင်ကကုတ်တွေကျွန်တော် copy ကူးလိုက်မယ်ဗျာ block တွေအဲ့တော့ဒီမှာဆိုရင် response ပေါ့နော်ဒီမှာဒါကြီးတစ်ခါလေးယူလိုက်တော့မယ်ဟုတ်ပြီအဲ့တော့ကျတော့ကျွန်တော်ဒီမှာဆိုရင်ပြင်စရာလေးရှိရပေါ့နော်ဒီမှာ class name ပြင်ရမယ်class name ကိုခုနကကူးထားတဲ့ဟာပေါ့နော်ခုနကကူးထားတဲ့ဟာကိုထည့်မယ်နောက်ပြီးတော့table ကတော့ဟုတ်တယ်ကျွန်တော်ဒီမှာဆိုရင် TD တွေဟုတ်ရလားကျွန်တော်တစ်ချက်ပြန်ကြည့်လိုက်မယ်ဒီမှာဆိုရင်ဟုတ်ပြီ TD နေနဲ့ပဲအလုပ်လုပ်လို့ရရင်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီအပေါ်ဟာမလို့အဲ့တော့ TD နဲ့ပဲဆက်ပြီးအလုပ်လုပ်လို့ရတယ်တဲ့အဲ့တော့ကျွန်တော် list string ကဟိုအပေါ်ဟာနဲ့ထပ်သွားလိုက်မယ်ဗျအဲ့တော့နောက်ထပ်ဟိုပါပေါ့ list string တစ်ခုunless 1ပေါ့နော်နောက်ထပ် list string တစ်ခုကိုသတ်မှတ်ပေးလိုက်မယ်အဲ့တော့နောက်ပြီး tab view ကိုလည်းသတ်မှတ်ရမယ်ပေါ့နော်ဟုတ်ပြီလောလောဆယ်ဒီကောင်းလေးကိုကျွန်တော်ဟိုပါလုပ်လိုက်တော့မယ်list string ကိုထပ်ပြီးကဲဒီကောင်းကျတော့ clear လုပ်ဖို့မလိုဘူးဗျာနော်တခါတည်းပဲပြမှာဖြစ်တဲ့အတွက် clear လုပ်ဖို့မလိုဘူးအဲ့တော့ဟုတ်ပြီအဲ့တော့ကျတော့ကျွန်တော်အပေါ်ကကောင်းကိုပေါ့နော်တစ်ချက်ဟွာလုပ်လိုက်မယ်အပေါ် record network ကိုကျွန်တော် record မလုပ်တော့ဘူးဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော် record network ကနှစ်ခုကျွန်တော်ဒီမှာစာက2မျိုးကြီးလာပြနေမှာဆိုလို့ဗျာအဲဒါကြောင့်မို့လောဆယ်ဒီကောင်ကိုပိတ်ထားလိုက်မယ်နော်ဖြတ်ထားလိုက်မယ်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့ on response မှာဘာလို့မလို့ဆိုတော့ကျွန်တော်တို့ခုနကရလာတဲ့ data တွေပေါ့နော်လောလောဆယ်အဲ့ဒီ data တွေရလာပဲအရင်ကြည့်ကြည့်အောင်ဘယ်လိုမျိုးနဲ့ရလာတယ်ပေါ့နော် data တိစောက်ပုံကျွန်တော်အရင်ဆုံးကြည့်ကြည့်မယ်အဲ့တော့ကျတော့ဒီဟွာကို list string ကိုကျွန်တော် JSON အနေနဲ့ပြခိုင်းနိုင်မယ်ဗျာ
တက်ဖြူစစ်လောက်မှပြခိုင်းလိုက်မယ်တက်ဖြူကကြောင့်အကြီးပဲအဲ့တော့ကျွန်တော်ဒီကောင်လေးကိုဖြတ်လိုက်မယ်unless one ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်ကိုကျွန်တော်တို့တစ်ချက် run ကြည့်အောင် sorry ကျွန်တော်တို့ request မလုပ်ရသေးဘူးပေါ့နော်အဲ့တော့ကျွန်တော် request လုပ်မယ်ဆိုတော့ကျွန်တော်တို့ 2D ကိုလုပ်မယ် method က get method နဲ့ယူမယ်URL ငါကျတော့ခုနက copy ကူးထားတဲ့ဟာပဲပေါ့နော်ဟုတ်ပြီတက်ကကျတော့ရတယ်စိတ်ကြိုက်ထည့်လိုက်ဟုတ်ပြီ run ခိုင်းလိုက်မယ်ဥပန်းကြည့်မယ်ဗျာဒါဆိုရင်ကျွန်တော် data ရလာတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကျွန်တော်တို့ကဘယ်လိုပုံစံနဲ့လာတော့ဆိုတော့ကျွန်တော်ဒီမှာlist string အနေနဲ့လာတယ်ပေါ့နော်ဟုတ်ပြီအဲ့ဒါကိစ္စမရှိသေးဘူးအဲ့တော့ကျွန်တော်လောလောဆယ်ဒီမှာဆိုရင်ကျွန်တော်လိုချင်တဲ့ဒီမှာ data ရဲ့ပုံစံကြည့်ရတော့ကျွန်တော်အကုန်လုံး list string နေကြီးပဲပေါ့နော်ဘာမှလုပ်စရာမလိုဘူးသူ့ရဲ့ position အလိုက်ကျွန်တော်တန်းပြီးတော့ထုတ်လိုက်ရုံပဲပေါ့ဟုတ်ပြီအဲ့တော့ကျွန်တော်တို့လိုချင်တဲ့ position ကကျွန်တော်ဒီမှာဆိုရင်ဒါက date ပေါ့နော်ဒီကောင်က time အဲ့တော့ time နေပါလေကျွန်တော်တို့မလိုချင်ဘူးဗျာဒီဟာဆိုရင်ကျွန်တော်တို့ဒါကတော့ညနေဟောပေါ့နော်ကျွန်တော်တို့ 2D file နဲ့ဆိုတာဒီဟာပေါ့ညနေကဏ္ဍပေါ့နော်ညနေကဏ္ဍဟုတ်ပြီညနေကဏ္ဍကကျွန်တော်တို့ loss ဟိုဟာဖြစ်နေတယ်ပေါ့နော် 2D file နဲ့ဆိုပြီးပြနေကဏ္ဍမထွက်သေးလို့ပေါ့နော်ဟုတ်ပြီဒီမှာကျတော့ညနေ set ထွက်ထားခဲ့တဲ့ set ပေါ့နော်ဒီကောင်ကကျတော့ထွက်ထားခဲ့တဲ့ value ဟုတ်ပြီအဲ့မှာဆိုရင်ကျွန်တော်ရေးကြည့်မယ်ဆိုရင်01 2เนาะ2နေရာဟုတ်ပြီ2နေရာရယ်3နေရာရယ်4နေရာရယ်เนาะအဲ့တော့234ကညနေကဏ္ဍနောက်ပြီးတော့234ကနေဆက်ကြည့်မယ်234 5 6ဟုတ်ပြီခွန်8 2ဒီကပဲရောက်သွားပြီ2ဒီကခွန်8 9ပေါ့เนาะဟုတ်ပြီအဲ့တော့234ရယ်ခွန်8 9ရယ်234ကညနေကဏ္ဍเนาะကျွန်တော်တို့ပြတဲ့နေရာကျသူပြတဲ့ပုံစံနဲ့မတူဘူးသူကကြောင့်ညနေကိုအပေါ်ကထားပြတာအဲ့တော့ကျတော့ရပြီကျွန်တော်တို့ဘာမှလုပ်ဆရာမလိုတော့ဘူးခါလိုက်လို့ပဲအဲ့တော့ ID တွေတွားကြည့်မယ်ပေါ့ဒီကျွန်တော်ကမနက်ကဏ္ဍက10ရယ် ID 10 10 12 14ပေါ့နော်10 12 14အဲ့ကောင်အရင်လုပ်ကြည့်အောင်အဲ့တော့10က set 12ပေါ့နော်12က value 14ကမနက်ကဏ္ဍပေါ့နော်အဲ့တော့မနက်ကဏ္ဍကခွန်8 9ဆိုတော့ခုနကကျွန်တော် list string တွေကနေထုတ်မယ်ပေါ့နော်ဒါအရင်live data နဲ့ဘာမှမကွာဘူးဒီကောင်ကတော့ပို့ပြီးဟိုဖြစ်သေးဟိုကောင်အမြဲတမ်း run နေရဖြစ်တဲ့အတွက် list string တွေပြန်ဖြတ်နေရဒီကောင်ကတော့ဖြတ်စရာမလိုတော့ဘူးတစ်ခါပဲ run မယ်ပေါ့နော်အဲ့တော့900ကဟာကိုလုပ်မယ်တဲ့အဲ့တော့ဒီကောင်ကို copy ကူးလိုက်မယ်အဲ့တော့900ရယ်800ရယ်900ရယ်ပေါ့နော်အဲ့ဒီမှာကျတော့ကျွန်တော်တို့ဟိုလောက်ရမယ်ကျွန်တော်တို့ခွန်ကကျတော့900ကကျွန်တော်တို့ဘယ်ကနေစတာတုံးဆိုတော့2D ကဏ္ဍနဲ့စလာတာเนาะကျွန်တော်သူကကျတော့ set value နဲ့စလာတာမဟုတ်ဒီမှာဆိုရင် 2D ကဏ္ဍအရင်စလာတာအဲ့တော့ကျွန်တော် 2D ကဏ္ဍက900ဖြစ်လိမ့်မယ်အဲ့တော့ကျွန်တော်တို့ 2D ကဏ္ဍ14ဆိုတော့ကျတော့ဒီကောင်တွေကိုအပေါ်တိုးလိုက်မယ်เนาะခွန်8 9ပေါ့ပြီးဒါဆိုမနက်ကဏ္ဍရပြီညနေကဏ္ဍကကျတော့ sorry ဟုတ်တယ်เนาะညနေကဏ္ဍကကျတော့လွယ်သွားပြီကျွန်တော်တို့နောက်ထပ် ID သွားကြည့်လိုက်မယ် ID က18ရယ်20ရယ် sorry 18ရယ်20ရယ်22ရယ်เนาะအဲ့တော့18ရယ်20ရယ်22ရယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျတော့18ကကျွန်တော်တို့2ပေါ့နော် sorry 2D ကဏ္ဍစလာမှာဖြစ်တဲ့အောက်ကနေစကြည့်လိုက်မယ်ဒီကောင်2ရယ်ဒီကောင်3ရယ်ဒီကောင်4ပေါ့နော်ဟုတ်ပြီဒါဆိုရင်ဒီကောင်အဆင်ပြေသွားပြီဒီကောင်ကြီးဖြတ်လိုက်တော့မယ်အဲ့တော့ကျွန်တော်တို့အဆင်ပြေလား run ကြည့်အောင်ဟုတ်ပြီကျွန်တော်တစ်ခုလောက်မြတ်တာရက်ခံနေတယ်ပေါ့နော်တောင်းဆိုချင်ပါတယ်ကျွန်တော်ရဲ့ပေါ့ user တွေကိုပေါ့ဘာတောင်းဆိုချင်တာလို့ဆိုကျွန်တော်ရဲ့ video ကိုတက်နိုင်ရင်ပေါ့နော်အဆင်ပြေရင်ကျွန်တော် download မဆွဲဘဲနဲ့
ကြည့်ပေးသေးချင်ပါတယ်ဓာတ်ရိုက်ပေါ့နော်ဓာတ်ရိုက်လိုက်လို့ကြည့်သေးချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့ဟိုပါ channel ပေါ့နော် YouTube channel ကဟိုဖြစ်တော့မှာဟိုပေါ့ monetization ရတော့မယ်ရှိတယ်ပေါ့နော်မရသေးဘူးကျွန်တော် subscriber ကတော့ပြည့်သွားပြီဗျအဲ့ဒါလေးနဲ့ကျွန်တော်တို့ဟိုတစ်ဖက်တစ်လမ်းဝင်ကိုရရဆိုရင်တော့မစိုးဘူးပေါ့ဗျာကျွန်တော်ဒီဟာကိုအတွက်အချိန်ပေးရကြုံနဲ့တယ်ပေါ့နော်အကူတို့ကျွန်တော်ရဲ့တငယ်ချင်းတွေပေါ့နော်ကျွန်တော်တငယ်ချင်းတွေကိုခုလို့မျှဝေရကြုံနဲ့တယ်လို့ပြောလို့ရတယ်ပေါ့နော်အဲ့ဒါကြောင့်မို့တက်နိုင်ရင်တော့ဟို view ရအောင်လို့ပေါ့နော် view အောင်ကျွန်တော်မပြည့်သေးလို့အဲ့ဒါကြောင့်မို့ဟိုတက်နိုင်ရင်တော့ဒီတိုင်းဓာတ်ရိုက်ကြည့်ပေးသေးချင်ပါတယ်လို့ဟုတ်ပြီအဲ့မှာဆိုရင်ကျွန်တော်တို့ဆက်ရပြီဗျာအဲ့တော့ကျွန်တော် value လည်းရပြီကျွန်တော်ဒီမှာဆိုရင်2D เนาะ3.4ဆိုပြီးထွက်တယ်အဲ့တော့ဒီမှာဆိုရင် set value ဒါညနေခဏပေါ့နော်ညနေခဏကတော့လောလောဆယ်ဒီ 2D final တွေဘာတွေဖြစ်နေသေးတယ်အဲ့တော့ကျွန်တော်အဲ့ကောင်လည်းနောက်ထပ်သင်ခန်းစာတစ်ခုမှာထပ်ပြီးတော့လုပ်ကြမယ်ပေါ့နော်အဲ့လိုတွေပြမနေအောင်ပေါ့ 2D final တွေ 2D အဲ့လို value final တွေအဲ့ဒါမျိုးပြမနေအောင်လို့ကျွန်တော်တို့ဆက်လုပ်ကြမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီကနေ့ဒီသင်ခန်းစာတော့ဒီလောက်ပဲအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel လေးကိုအားပေးနေတဲ့ကြတဲ့ပရိသတ်တယောက်ချင်းစီပေါ့နော်ကျွန်တော်ရဲ့မိတ်ဆွေတယောက်ချင်းစီကိုကျေးဇူးတင်ပါတယ်လို့အဲ့တော့ဒီဗီဒီယိုကိုဒီနာပဲအဆုံးသတ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်